ခန္ဓာကြက်ကတော့လေအခုရုပ်ရှင်နေရတကားပြီးတကားအသက်တွေတင်နေတာဆိုတော့ပရိသတ်ကိုပွဲပန်းမှလည်းဆိုရဲ now အခုအခုရိုက်ထားတဲ့ကိုကိုငလက်မဆိုတဲ့ရုပ်ရှင်ကားလေးကလည်းရိုက်ထားတာလည်းနည်းနည်းကြာပြီရုံတရေရဖို့ကလည်းအကြာကြီးစောင့်မျှော်ခဲ့ရတယ်အခုရုံတင်ခွင့်ရပြီဆိုတော့ကိုရိုမြန်မာရုပ်ရှင်ကားတွေထဲမှာဇလန်းအမျိုးအစားဇကာအမျိုးအစားအများကြီးတော့ရှိမှာပေါ့နော်အဲ့ဒီထဲမှာဒီကားလေးကဟာသားနဲ့ဟိုခလေးပရိသတ်တွေအတွက်ရည်ရွယ်ပြီးရိုက်ထားတဲ့ကားလေးဖြစ်ပါတယ်အဲ့လိုရောမရှိဘူးဒီနေ့မြန်မာရုပ်ရှင်လောကရဲ့98ရာခိုင်နှုန်းလောက်ကဟိုရိုက်ထားပြီးကြာနေတဲ့ကားတွေများတယ်တချို့ update plot တွေဆိုလို့ရှိရင်တော့စိုးရိမ်စရာရှိပေမဲ့ဒီလိုကားမျိုးကြတော့ပုံစံလည်းမတူဘူးအတူအတိုက်လည်းရှိစရာမရှိဘူးဆိုတော့ရုံတင်ခွင့်ရတာကိုပဲဝမ်းသာမယ်အနေထားပါအိုးရင်ကိုတို့ကြည့်ဘူးတဲ့ငလက်မတို့နိုင်ငံသားမှလည်းဒီ end man တို့နော်ပွဲစိတ်ကလေးတို့ဘာတို့အဲ့ဒီလိုမျိုးတော့မဟုတ်ဘူးပေါ့ဒါလည်းသူ့တစ်မျိုးတစ်ပါးတာပေါ့ဟုတ်တယ်ကိုရမြန်မာရုပ်ရှင်ထဲမှာအလိုခလေးပြိသက်တွေအတွက်ဥတီရည်ရွယ်တဲ့ရုပ်ရှင်ကမရှိသလောက်ရှားတယ်ဒါတော့အလိုခလေးတွေအတွက်ကိုရည်ရွယ်တယ်ပေါ့နော်ခလေးတွေအတွက်ဆိုရင်လည်းဇလန်းကလည်းရည်စရာဟာသာတော်တော်လေးရှိရပါတယ်ပြောရမယ်ဆိုရင်ရိုက်တုံးကကိုယ်စိတ်တဲတော်တန်တရားနေနေရှိတယ်ဒီကပညာရှင်ကလေးဒီလောက်ပြည်ပြောင်းလုံနိုင်ပါမလားပေါ့အဲ့ဒါလေးကတော့ဝမ်းသာတယ်ကိုရစီကပညာရှင်လူငယ်တွေလည်းဒီလောက်အခြေအနေဒီတော်တော်လေးလုံနိုင်လာပြီဆိုတာကိုတွေ့ရတယ်အရင်တော့ဆိုရင်အဲ့လောက်မလုံနိုင်ဘူးဟိုနိုင်ငံတကာက animation ကားတွေနဲ့တော့ရှင်လို့မရသေးဘူးပေါ့ဒါပေမဲ့လည်းဟိုအရင်ကတည်းကဆိုင်တော့ကိုရိုစီယာပညာရှင်တွေလည်းအတော်လေးလုံနိုင်လာပြီဆိုတော့ဒီကားမှတွေ့ရမှာပါကျူပြောချင်တာကတော့ခုနပြောသလိုပဲပေါ့နော်ဒီဇာကားလေးကခလေးတွေတော့ရည်ရွယ်တာဆိုတော့ခလေးတွေကိုလိုက်ပို့ရင်တဲ့ဥကုတ်ကတော်တော်မမတွေလည်းဒါပြောပြောရွှေရွှေရည်မောကြည့်ရမှာပါလို့